Okay, မင်္ဂလာပါရှင်အခုဆိုလို့ရှိရင်တော့ChatGPT ChatGPT ရဲ့ 4O ဖြစ်ပါတယ် 4O မှာဆိုလို့ရှိရင်ဒီမှာ version နေပေါ့နော်ဒီမှာဆိုရင် 3.5 GPT 3.5 အရင်တော့ free ပေးထားတယ် advanced model ကိုတော့ပတ်စံပေးပြီးတော့သုံးတယ်တစ်လောက်23ပေါ့မှာအခုကတော့ GPT 4O ကို free ပေးသွားမှာဖြစ်ပါတယ်အဲ့ဒီမှာမြန်မာလိုစာရိုက်ပြီးတော့ဒီမှာဒါဆက်စရောဆိုင်ရပြီးတော့တုံးကြည့်လိုက်တာပေါ့နော်အခုမလုပ်ချင်လဲဆိုတော့ပုံဖန်ပုံဖန်ဒီပေးပါဒီမြန်မာလိုကမန်ပေးပြီးတော့ဖန်နေချင်တဲ့စာကလေးကိုဒီထဲမှာဂုဏကကျွန်မကအခုပြောမယ့်အကြောင်းအရာလေးကိုမလုပ်လိုက်ပါတော့နော်ဟိုဟိုသူရိုက်ထားတာလေးညံ့ချင်းလို့ပေါ့နော်ဆိုတော့သူ့ကိုအဲ့လိုလုတ်ခန်းကြည့်ပုံဖန်ဒီခန်းကြည့်မယ်ပုံဖန်ဒီကန်ကြီးကိုပုံဖန်ဒီပြည်တယ်เนาะ AI နဲ့မြန်မာလိုပြန်လန်းစာရိုက်ပြီးပြောကြည့်ပါမယ်ဆိုရယ်စာလေးဆိုတော့အဲ့ဒါကိုသူဘလို့ဖန်ဒီပြည်မဲကြည့်လိုက်မယ်เนาะဩဒီမှာသူကမြန်မာစာကိုကြာတော့သူဩဒီလူမျိုးတွေသူကပုံထမ်းမှာအဲ့လိုတွေမပြပေးနိုင်ဘူးဗောနော်ညပုံလေးကချစ်စရာလေးဟုတ်ပြီ AI နဲ့မြန်မာလိုစာပြန်ပြောလိုက်ပုံဖန်ဒီပြည်ပါပြီတဲ့တင်ကြည့်ပြီးအကြောင်းအရာနဲ့ပတ်သက်ပြီးလိုချင်တာပြောပါအဲ့ဒါလေးကနမူနာဗောနော်အဲ့ဒီမှာကျွန်မကသူဆိုင်ရပြီတော့ပြောမှာပေါ့เนาะသူဆိုင်ရပြီပြောမှာပေါ့AI ကလူသားကြီးအတွက်ဘာကောင်းလဲဘာဒီဘာကောင်းလာမလဲဘာကျိုးပြုမလဲပေါ့เนาะဘာကျိုးပြုမလဲစကားမြန်မာလိုပြောလိုက်တယ်ပေါင်းများစွာလုပ်ပေါင်းများစွာစိုင်းမြင့်တင်တဲ့ AI ဆိုင်ဆိုင်နဲ့ပတ်သက်တာဒါတွေလုပ်ပေးနိုင်တယ်မြန်မာမိမိမှတ်သားခြင်းမှတ်သားမှုပြုခြင်းကို AI ကနေပြီးတော့လုပ်ပေးနိုင်ကြမှာနေစိုင်းတဲ့ဟာတွေစေဘဆန်ပတ်မှုမှုတွေပြုလုပ်ပေးနိုင်တယ်ပညာရေးမှာပတ်မှုမှုပေးနိုင်တယ်အလောက်ကခုနကနေပန်တီပေးနိုင်တယ်လူမှုလုပ်ငန်းတွေမှာအများကြီးပြုလုပ်ပေးနိုင်တယ်ပေါ့နော်ဒါကဘာပါရှင်လဲဆိုတော့အော်ဟာပေါ့နော် 4O version မှာပြီးရင်ကွန်ပျူတာထဲမှာထည့်သုံးတာ 4 မှာသုံးတာလည်းမတူပါဘူးအခုဒီမှာမြင်နေရတဲ့ဒါလေးပေါ့နော်ဒီဟာလေးကဒါလေးကဆိုလို့ရှိရင်ဗာလေးလုပ်လို့ရတယ်ဆိုရင်ရှင်ဒီမှာပုံလေးကွန်ပျူတာထဲကပုံလေးကိုထည့်လို့ရတယ်ဒီလိုလည်းရတယ်ပေါ့နော်ဆိုတော့ဟုတ်ပါပြီဒါဆိုရင်ဒါသုံးလို့ရတယ်ဆိုတော့လေးကိုပြပြတာပါဒါပါပြီရှင်ကျေးဇူးတင်ပါတယ်ရှင်အား